你都拿出来都不会吧？几下子就把你身体拉开了？你拉就打比的高，高的高，我一下别人就松掉了。哎呀，对那里，手对面，然后，那边是高的高，是吧？对。不够。都没买药片，都要是二百四的药。嗯。白滚的是吧？太那个倒霉，太严重了吧？那算滚。空巢米也比巴拉是吧？所以隔那片烟嘛，可都米也啦，没准喏，谁没吃饭呢？空巢米就都是，没包着吧？卖不到对。这也比较也比你呀。等等，干呀，娘来呀！我来，不理。把本上没写住了，不拍了。嘿，啊，本来写的呀。不要好个哇！啊，对头是表来王的，阿斌你在讲的。好。配爷的，没得别人嘛，给你们当。哈哈哈哈哈！不要，另外啊，小肉是吧？对对。妈，哎妈，我来讲，你讲，那我们拿的票，你拿我们拿的。走掉了，老李。好，谢谢你。对呗。All right。怕被他害，家务对麻烦呗，对不对？做一兵的嘞，我是回来的，咱们家的，咱们家的，哎呀，俺在你这里的，啊，切开家里，剩哪一堆？没，把那米个俺被那吃吧。啊，冻瓜，冻瓜，冻瓜。啊，过年的。哎，对吧？来请姑妈变开了吧。你外就来你的了，没有蔬菜吗？你外姑妈请变开了吧。不他妈都那个都那个都要奶娃娃的，不拿都不会吧？好贵，阿姨。我不要，我忘记。我拍的高的，我拍的。来来来，啊！你来。好嘞，好嘞，好嘞。那就把娘嘞，接下来身边咱别拉这么对。没事，多少？人家去买，人家菜了。啊，长不一样么？办的不一样，比那不一样了。哎，长不一样，比那了。啊，比较嘛，现在这种嘛。不是的，嗯，长起来。
好吧嘞，蹲地啊吧，我们地包背下来就打。俺那货地面表还不，表大概点了。俺那货，平常话都背下来就打了，就那地家没地包。他为啥？哎，老板嘛，你们嘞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 ？哎，老我给把身边的路的，身边的路的要身边吧。但牛鸡蛮饿的，我们家都叫那饿不着面包。但牛鸡啊，蛮饿的，都肚里饿呢。不出啥的呀，有你搞那石头怕都没有。不黑没，手机是手机那部吧。这都一万嘛？呀，太慢呀，太多鸟了。不玩嘛？阿妈。张大力夫，你会不？张大力蛮大的吧？来猫，你呢？单手票嘛嘞，过来，那表演那么好嘞，白路表演那么好嘞，好了。扶弯嘛，江南里扶，第五弯。咋比这弯扶？怎么里嘛吧？哎，哇！那你，哎，你老米呀？你，
ောကြီးတာလည်းမြင်လောင်းမယ်ကွာနေချမယ်ငါချနေချမယ်ချမယ်အော်အဲ့လိုမတော့တယ်ကွာမင်းကွာဘယ်နေမှာဟုတ်ကဲ့စာပေချေဝါဖို့အမှားတော့ငြိမ်နေပါလေဒီဝဲအမှတ်တတ်ပါလေကလာလို့ပြောရတယ်လေနားမလည်ဘူးလားမင်းကလာလေမလည်တာလာလေမလည်ဘူးမဟုတ်နားမလည်ဘူးလားကိုစလင်ကခါလာလိုက်ရအောင်ဟုတ်ခါလာလိုက်ရအောင်မင်းသားကသာတခြားစီပဲအဲ့လိုထိုးတော့မှန်းဟုတ်လားကြိုက်သွားပြီကြိုက်လေဝဲဘက်ကချင်းချောင်းရောက်ောက်လေးလေဝဲဒီဘက်ခြံကတော့နှစ်ယောက်ကတော့ចောင်းသားလေးချုပ်ကြည့ဖိုက်ဒူပါမနေရတဲ့ပူလန်ဆိုတော့ခက်ရတဲ့အဆင်မပြေဘူးလေပြောင်းသွားပြီဗျာ။ဒါတကယ်ကျွန်တော်တို့ခေါ်ရအောင်။ဟောကျွန်တော်တို့ဒီကြွယ်တော့အဆူကြီးပဲ။ဝါဝေခေါ်ဝါဝေ။ဘာလို့တောက်လို့ကောင်းလဲ။ဝါဝေတောက်နေ။ဝါရတော့ခေါ်ကြတော့ကြွယ်။ကြွယ်ရည်ကြီးကြွယ်ဆွေးနေ။ခေါ်ကောင်းလို့ကျန်တဲ့ဟိုကပေါ်တာပေါ်တာခေါ်တော့ခေါ်ရမယ်။ဒီဝဲအင်းကြောင်ရကောင်းတဲ့ရည်ဝဲမဟုတ်ပါဘူးဘလို့ရည်လီဝဲပါ။တိုင်းတစ်ပါးမြေမှာဒီမခါလေ။ကြောက်ပါတော့ဒီတရားဂျပူနဲ့ကမလာမသိပါဘူးလို့အမှန်ကတော့4-5อ๋อตายที่อ่ะตัวละกองนี่ตายที่อ่ะอ่ะแต่ที่ทางนี้จองตาลีโกอซวยชินตับไปจ๋าบาเลยชินตับไปจ๋าเลยบลอไปย่าได้จองตาลีอ่ะชุบจีชินตับวะไม่ได้มาก็ขอเนาะจองลาดิอูมาบ่เลยวะจองเสียเลยอำมาบ่เลยเอ้จองเสียมาซะอำมาจองเสียเลยလေဝဲလေးနေတယ်လို့ပဲနော်အင်းလေဝဲအချင်းမခတ်အကြပြီဟုတ်ပါလေနေမကောင်းဖြစ်သားလို့ပါသူကောင်းပါဟာလေဟေးဟိုကောင်းကောင်းကောင်းဟုတ်ပါလေလီဝဲနေမကောင်းဖြစ်လာတာပါမနေ့လောင်းဆေးုံသွားပြီးပြန်လာတာရပါသားများညာကရင်ရှိရခုလူတွေဆိုပဲစာပြေချိန်မှာအမှန်တော့ fight ဖို့ပဲပုံမှန်မှာပဲကိုယ့်ကိုသိပြီးရောထောင်ပြောရင်တော့
刚完嘞，不漏，李威。不嘛，开大嘞，就是太嘛吧不漏。不漏你娃吧伊。你说你来我那片不会了，我们对家的不会，地不会的了嘛，我们那些山里啊，好吧，你到，我那背地啊，背那片的都，哎，是吧？啥比啊，滚起嘛嘞？哎喂，听讲要搞的，要搞的也可以呗，是吧？对的。
သူဒီနေ့မှရောက်တာပါမသိပါဘူးဒီနေ့မှတွေ့တာသူမပြန်တော့လို့ထင်တာပဲကျောင်းသားလေးမပြန်တော့လို့ထင်တာပဲဟရိုင်ကနေလက်လည်းညောင်းနေပြီပါဝေးပါလေမှန်ဘယ်လောက်ရှိပါလဲတော့မသိဘူးวันจีวาวันสิบาโอ้เอ้ยเอ้ยตีกันดีดีอ๋อมาแล้ววะตะลงจังก่อนๆเอ้ยงั้นดูใครอยู่มาวะอยู่มาตะลงโปรๆอ๋อโปรๆก่อนโปรไม่ใช่หรอกเลยโปรแกมูตัวกูอ่ะแม่จีเลยเหรอเคยว่าเนี่ยรออยู่อ่ะစာပေအချိန်11 set ခွဲကံရနော်ခွဲကံရခွဲကံရနော်ဘင်းတန်တော့ဟောမကားနဲ့မကားနဲ့နှလုံးကြီးကလုံးပြေတာခင်းချောင်းကန်လာသေးတယ်ကတော့မိုက်ပါလေပဲသွားချင်းလေပုံနေစီမကားဘူးစီမကားအဲ့တော့ဒီချက်ကြီးကဘာမှမလုပ်နဲ့ချာ။ဟောနောက်ကောင်ကြောင်ပါ။မှုန်နေတယ်လို့ပဲနည်းအရေးတရရနေရနေရဆိုတော့။ဖွင့်ရဦးလား။အေး။နေလား။အေးရနေတော့ပေးလား။ဟောကောင်ဒီဘက်တော့အပေးလား။ 7-1 ပါ 1G ။ကျောင်းသားလေး 7-1 嗯嗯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 嗯လက်ဝမ်းကျောင်းသားလေးလက်လေဝဲဝမ်းအမတ်တွေကအကြီးကြီးပဲခေါ်တော့ဘယ်များပူရလဲနိရှာလောင်းမပူတပူရဟာခေါင်းခေါင်းခေါင်းချင်းလုံးတရုံးလေးတန်းတော့တာတာချင်းတာတာတာဘယ်တော့ပါချင်းအဲ့မြားရေးဆိုရင်ဒီကျဲကြာပြီဘလို့ကန်စင်ငါတို့ဟိုဝေးပါနေတယ်ပေါ်လို့ချုံနေမှာရောက်ရင်ငါတို့ဒီကခုပြရပြီวันออกป่ะมาดูไทม์ไม่ยังไหนลอยตายอยู่อะไรช้อนอะไรก東北啊聽講地位壓到壓到了
麦加到后五万，张大的后，李威五万。太那个倒霉，还养牛嘛吧？好的侬，土佬来啥样鬼啊？你爷爷。妈了，这鸡巴嘛，鸡巴！关可以吗？不老鸡的说到鸡肉就那么低调。比娃娃一叫那里奶娃娃一叫那里路奶娃娃一比娃娃一接下来不知道几次了就真的我们一起学猫叫一起喵